ဒီလိုမျိုးကားစုယူအရာယူနိုင်တဲ့အတွက်ကြောင့်အရန်လဲဝမ်းတာတယ်ပြီးတော့တမူးနဲ့အတူကြိုးစားပြီးပေါ့ဖူတင်းကိုလည်းအရန်ကိုကျေးဇူးတင်ပါတယ်လို့အေးမနေ့ကစုပေးဝဲသွားကြတယ်ဒီနေ့မှာပေါ့နော်ငါကားစုယူရအောင်ယူမယ်ဆိုတဲ့စိတ်ကိုထည့်ပြီးတော့စူးစမ်းခဲ့ရဆိုလို့ရှိရင်အခုဆိုရင်ပေါ့နော်ကားစုယူရောရာယူခဲ့ပါတယ်အဲ့ဒီအခက်အခဲတွေကြားရတယ်အတူတူစူးစမ်းပြီးတော့ တင်းတင်းလုံးပေါ့နော်တင်းတင်းလုံးအတူတူစူးစမ်းပြီးတော့ရလာတဲ့စုပါဒီစုကိုချင်းမြင်ပေးတဲ့ပေါ့နော်ဒီ MD နဲ့တကွာပေါ့နော်ဒီ CEO တို့အားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ဒီကားစုကိုရဖို့အတွက်ဆိုလို့ရှိရင်ပြောရမယ်ဆိုရင်နေ့မအိမ်ညမအိမ်ကိုစူးစမ်းခဲ့ရပါတယ်IMB နဲ့ပတ်သက်ပြီးတော့ဝင်ငွေတွေပြောင်းလဲလာခဲ့တယ် IMB ကိုစူးစမ်းရင်းနဲ့ကိုယ့်ရဲ့လူနေမှုဘဝတ